တော့ target လောက်တဲ့အချိန်မှာရန်မီချလို့တော့မရဘာကြည့်ရလဲဆိုရင် external analysis ပြန်လုပ်ရတယ် market ထဲမှာ block ဖြစ်နေတယ်လေမှတ်ထားပါတော့သူများတွေကတခြားရောင်းကုန်တခြား company တွေကတရက်ကို account စေလုံးလုံးရောင်းနေရတယ်အဲကိုကသွားပြီးနှိပ်ပြီးတရက်သုံးလုံးရောင်းရင်ကျင်းနေပြီးသွားလို့လူရချင်းမှာရလိမ့်မယ်ဒါကအပြင်းနဲ့နှိမ့်နှိုင်းရှင်တာပေါ့နော်ဒီမှာဘယ်လောက်ရောင်းနေကြလဲကိုဒီမှာဘယ်လောက်ရောင်းနေကြလဲလို့ပြောရင် analysis ပြန်လုပ်ရတယ်ကိုနဲ့ site တူတဲ့လူတွေကတရက်ကိုဘယ်လောက်ဖို့ရောင်းရလဲကိုတဲ့သေးတဲ့လူတွေကဘယ်လောက်ဖို့ရောင်းရလဲဒါဆို site တွေလူတွေရလာပြီးတော့ဘယ်လောက်တော့နေဆုံးရောင်းမှရမယ်ဆိုဥစ္စာမျိုးရှိတယ်တော့ internet benchmarking ဆိုတော့မှတ်ထားပါတော့ကျွန်တော်တို့က furniture ထုတ်တယ်ကျွန်တော် furniture ဆက်ရုံကတရက်ကိုကျွန်တော်သိမိရဖို့ထုတ်နိုင်တယ်။အယောင်းသမားကကျွန်တော်10သိန်းမွေးရောင်းနေတယ်သူကလုံလို့ရချင်မှာရလိမ့်မယ်။တော့ကျွန်တော် productivity ကများနေသေးတာ哦။ဆိုအပြင်လဲကြည့်ရမယ်ပြောချင်တာအပြင်လဲကြည့်ရမယ်။ထည့်လဲကြည့်ရမယ်။နောက် historical record လို့ခေါ်တယ်။အရင်ဘယ်လောက်ရောင်းခဲ့ရလဲဆိုဒီ data ကိုကျွန်တော်ပြင်ပြီးတော့ကြည့်ဖို့တော့လိုတယ်။ဒါတွေအားလုံးကိုကျွန်တော်ကြည့်ပြီးတော့ခုနပြောခဲ့ target setting ကိုသွားတာပို့ပြီးတော့အစီအပြေတွေပေါ့နော်။မညှိတာညှိတာတစ်ပိုင်းပဲ။ဒါပေမဲ့ခုနပြောလို့အပြင်လဲကြည့်ရမယ်ထည့်လဲကြည့်ရမယ်။ကျောင်းရဲခုနပြောခဲ့ဖြစ်ခဲ့တဲ့အချက်လက်တွေ history ပြန် history ပြန်ကြည့်ပြီးကျွန်တော်တို့ကပြန်ပြီးကျွန်တော်တို့ adjust လုပ်ဖို့တော့ကျွန်တော်တို့အများကြီးလိုတယ်ပေါ့နော်ဒါနမူနာလေးကျွန်တော်တို့ပြောပြမယ်မှာ company ကနေပြီးတော့ let's say that microsoft ဆိုပါတော့ global sales ကို 10% တိုးခြင်းနဲ့အဲကျွန်တော်ပြန်ချိန်ရတော့မယ် australia မှာဘယ်လောက်ဘယ်နေရာကနေတိုးမှာတော့ us မှာဘယ်နေရာကနေတိုးမှာတော့ middle east မှာဘယ်နေရာကနေတိုးမှာတော့ပြန်ခွဲခြားလိုက်တယ်ပေါ့နော် 10% ပြေဖို့အတွက်အဲ australia မှာကျွန်တော် 2% တိုးမယ်ဆိုရင်ကျောင်းစင်နီယာကောင်မင်း 1% တိုးအောင်ရောင်းကင်မရာကောင်မင်းအနည်းဆုံး 1% ပို့တိုးရအောင်ရောင်း UK ဆိုရင်လန်ဒန်မန်နေဂျာကျွန်တော်ခေါ်မယ်ရောင်းမင်းရောင်းပမာဏကို 1% တိုးခြင်းနဲ့အင်းကကောင်ခေါ်မယ်ပေဒစ်ကကောင်ခေါ်မယ်ဒီ 1% တိုး US ကကျွန်တော် 3% တိုးခြင်းနဲ့ဆိုရင်ကျောင်းမင်းနယူးယောက်ကောင်လာမင်း 1% တိုးအောင်ရောင်းရမယ်ရှီကာဂိုကကောင်မင်း 1% တိုးအောင်ရောင်းရမယ်တက်ထရက်ကကောင်ဇူပန်ဆိုတော့ပြန်ခွဲချဖို့လိုတယ်ပေါ့နော်ပြောချင်တဲ့အတိုင်းဒါလည်းစဉ်းစားထားဖို့လိုတယ်တခါတည်းပုံချလိုက်တာလည်းဆာလို့ရှိရင်တေချာတိကျခွဲချပေးထားလိုက်ရင်ဒါဒီခုနပြောတဲ့ target တွေနော် global sales က sales revenue ဒီ KPI ဒါပေမဲ့ target ပြန်ချတဲ့အခါမှာကျွန်တော်ဒီလိုပြန်စဉ်းစားဖို့လိုတယ်။ဟဲ့မင်းကအကုန်လုံး 10% တူတဲ့အောင်ရောင်းကြဟေးကိုယ့်သူကြည့်အောင်ဆိုတော့ middle east ကကျွန်တော်ရောင်းလို့မြင်ကျွန်တော် jet fuel ရောင်းမလို့စဉ်းစားလို့မရပြန်ညှိရတော့မှာကျွန်တော်ခုနပြော market ကဲ trend ကိုပြန်ကြည့်ပြီး historical data ပြန်ကြည့်ပြီးသွားရင်ဟာမင်းတို့ကတိုးရောင်းလို့ရနေသေးတယ်။မင်းတို့ market မှာ potential အများကြီးတော့မင်းက 3% တိုးရောင်းဒီကောင်တွေက market က security ဖြစ်နေပြီအဲ့တော့မင်းဘာမှမဆက်မတွေးအောင်ဆိုဥစ္စာမျိုးကျွန်တော်ပြန်ပြီးတော့ကြည့်ရမယ်။ဘာကွာလဲဆိုတော့အတိအကျသတ်မှတ်ပေးလိုက်ခြင်းအပြင်ဝန်ထမ်းဘက်ကခုနပြောခဲ့တဲ့ achievement တွေရတယ်။ဘာမှမဆက်ပြေးသွားရင်ဟာငါလုတ်လိုက်နိုင်ပြီဆိုတော့ feeling ရတယ်။ company ကတော့ချပေးလိုက်တယ်တတ်မှတ်ဆန်လို့ပြောလိုက်တယ်ကိုယ့်ဆိုကြည့်အောင်ညာဟိလို့ပြောရင်ကျွန်တော်ခုနလိုချင်တတ်မှတ်ဆန်ရမှလားမင်းကျွန်တော်မင်းတော့ဘလို့မှကြားနိုင်ကြအကြောင်းမရှိဒါတော့သတိထားဖို့လိုတယ်ပေါ့နော်။ so target setting လုပ်လို့ချင်မှာဒါတော့လည်းကျွန်တော်ထပ်ပြန်စဉ်းစားဖို့လိုပါတယ်။နော်အလားတူပဲမလေးနေဆိုပါတော့10 times ဆိုတော့ तू ကလေးင်ဆိုင်မယ်ပြန်ထွက်မယ်15မိနစ်တွင်လိုချင်တယ်အဲ့တော့လေးင်စင်းဆိုင်ပြီဆိုရင်ကာဂိုလိုဒင်းအပ်လိုဒင်းဟိုအန်လိုဒင်းပြန်လုပ်ရတယ်လေးမပစ္စည်းချမယ်ပြန်တင်မယ်နော် flight check တွေပြန်လုပ်ရတယ်နော် passenger boarding တွေပြန်လုပ်ရတယ်ပေါ့နော်အဲ့တော့15မိနစ်တွင်မှာလိုချင်တယ်ဆိုကျွန်တော်ပြန်ခွဲရမယ်အဲ့တော့လိုဒင်းအန်လိုဒင်းကမင်း7မိနစ်ပဲယူဒီခုနကလေးင်ခန်းကို cabin grooming လုပ်တဲ့ကိစ္စကိုမင်း3မိနစ်ပဲယူတကယ်လို့ကာဂိုလိုဒင်းဘက်ကနေပြီး7မိနစ်ပဲကြာမယ်ဆိုရင်15မိနစ်ပေါင်းထဲမှာဝင်နေအလားတူရယ် flight check ကအရ5မိနစ်မင်းစီးဖြစ်တယ်5မိနစ်ပဲရမယ်ခီးတဲ့တင်တဲ့ကိစ္စ passenger boarding လုပ်တဲ့ကိစ္စကိုမင်း7မိနစ်ပဲချိန်ရမယ်ဆိုတော့ပြန်ခွဲချပေးနိုင် section တစ်ခုချင်းလိုက်ကပြန်ပြီးကျွန်တော်ပြန်ပြီးတော့အတိအကျလောက်ရတာဟိုလွယ်သွားတယ်ပေါ့နော်အဲငါတို့ standing time က15မိနစ်ပဲကိုယ့်ဆိုကြည့်လို့ကြာဟေးလို့ပြောရင်ကျွန်တော်က15မိနစ်ဝင်ရလို့တယ်ဂျားထဲမှာတယောက်က15မိနစ်မဝင်တာနဲ့အကုန်သွားပြီအဲ့တော့ function တကူချင်းလိုက်ကျွန်တော်ပြန်ပြီးတော့ loading and loading ကဟိုမင်း7မိနစ်ပဲလို့ cabin crew ကမင်း3မိနစ်ပဲရမှာဆိုဥစားမျိုးပြန်တတ်မှပြလိုက်ရင်အလုံးလို့ရပို့ပြီးတော့ထိရောက်တယ်လို့ပြောလို့ရတယ်ခုနပြောလို့ lane site ပြီး15မိနစ်ပြီးပြန်ထွက်ထွက်ရမယ်လို့ပြောတော့တကူတည်းနေကျွန်တော်တို့မရဘူးတချို့နေရာမှာရှိတယ်ကျွန်တော်စစ်တပ်မှာဆိုရင်စကန်းချတယ်တင်းနေတော့စားချက်စကန်းနိုင်ရွက်ပဲကြားဘူးလောက်နေနော်ဘာမှလာမျိုးစားချက်နိုင်ရွက်ဆိုတော့ရှင်းတယ်ကြောက်ထမင်းစားစားပြီးရင်ခုနဟန်ကောင်ကြိုင်ကိုစေကိုယ်သူထမင်းပြန်ချက်နိုင်ရောပဲချိန်ရမယ်။မမီမင်းအကြံခဲ့ပဲ။မမီအဲကောင်တုတ်ခံပြီပေါ့နော်။သူကတာဂက်ကရှင်းတယ်။စားတာကောချက်တာကောနိုင်ရောတွေ့မှမင်းပြအောင်လုပ်။အလားတူခုနပြောခဲ့တဲ့လင်းကိုပြန်ထွက်မလို့ turning time မှာကျွန်တော်ခုနပြောခဲ့တယ်။ loading and unloading မင်း7မိနစ်ပဲရမယ်။ cabin crew မင်း3မိနစ်ပဲရမယ်ဆိုရင်သက်ဆိုင်ရာ function လုပ်နေတဲ့တယောက်ချင်းစီကသူ့ချိန်လုံးရတယ်။15မိနစ်တွင်ပြန်ထွက်ချင်တဲ့ဟေးဆိုစကားတစ်ခုနဲ့ကျွန်တော်ခုနပြောခဲ့ KPI ထိဖို့ဆိုတာ
တိတ်ခဲ့တယ်ပြောချင်တာတာဂက်ချတဲ့ခါမှာကျွန်တော်ပြန်ပြီးခွဲခြားဖို့ပြီးစဉ်းစားဖို့အများကြီးလိုတယ်ပေါ့နော်ဒါလည်းသိထားဖို့တော့လိုတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကတာဂက်ဆက်တင်လုပ်တဲ့အချိန်မှာ threshold သတ်မှတ်ရတယ်အနည်းဆုံးကျွန်တော်တို့ဘယ်လောက်ထိကျွန်တော်လက်ခံမှာလဲပေါ့နော်ဘယ်လောက်တာဂက် value သတ်မှတ်ပြီးသွားတဲ့အချိန်မှာ trend ကဘာတွေဖြစ်နေလဲအတက်ကြအတက်ရှိလားအကျရှိလားအမင်းဘယ်လောက်ထိတော့တက်လို့ရမလဲဘယ်လောက်ထိကျလို့ရမလဲမသတိထားဘူးကျွန်တော် twin check ပူတယ်မလား twin check လို့ရှိရင်လေပေါင်းနဲ့ twin တူဘူးလားပေါင်းနဲ့ check twin တူအောင်ချက်တယ်လားပေါင်းနဲ့ check twin တူတယ်ဆိုတော့ပြက်မှာပဲတူတာနော်တာမန်ဖြစ်တော့သူကဘာနဲ့ထိန်းထားလဲဆိုတော့ thermostat နဲ့ထိန်းထားတယ်ရင်းနှီးကိုကျွန်တော်လျှက်စနေတည်တယ်သူက thermostat ပါပြီးသားဒီရေရဲ့ temperature ဘယ်လောက်တိဖြစ်သွားရင် automatic ကိုသူဖြတ်ချက်လားအဲ့ဒီကုနာပြော threshold ပဲအဲ့ဒါပူပူလာတာကိုတာမိုစတက်ကမဖြစ်နိုင်ဘာဖြစ်လဲဆိုကျွန်တော်ကြားဘူးလိမ့်မယ်အေကွန်ကြီးမိထားလောင်နေလို့ထမင်းကိုမိထားလောင်တဲ့ကိစ္စကခုနတာမိုစတက်ပြတ်သွားကိစ္စ threshold ကျော်သွားတဲ့ကိစ္စပေါ့နော် temperature ဟို150 degree celsius မှာ delicious စီးရကိုဖြတ်ချမယ့်အချိန်မှာအဲ့ threshold ကိုမဖြတ်ချဘူးဆိုရင်တေချာတဲ့ထမင်းကတူးမယ်မိလောင်မဆွတ်တော့ဘူးတွားတယ်ဆိုတော့အဲ့လို KPM လည်းခုနပြောခဲ့လို့ပေါ့မင်းအနည်းဆုံးတော့မင်းဘယ်လောက်ထိမလဲဘလူးတက်ခဲ့ပေါ့နော်အနည်းဆုံးမင်းဘယ်လောက်ဖြစ်မှရမယ်အများဆုံးဘယ်လောက်ဖြစ်မှရမယ်ဘယ်ထဲမှာရှိတယ်ငါလက်ခံတဲ့အစံပြန်တမဟုတ်လို့ပြောတယ်။ဥပမာ15ဒါကြောင့်မို့ဒီပုံကြည့်ရင်တွေ့လိမ့်မယ်နော်။15မိနစ်လို့ပြောပေမယ့်ဒီမှာဘယ်လောက်ပေးထားလဲ။10မိနစ်ပဲပေးထားတယ်။ဒီမှာ13မိနစ်ပေးထားတယ်။ဒီနှစ်ဖွဲ့ကအများဆုံး13မိနစ်ပဲ။ဒီဖွဲ့တစ်ဖွဲ့ကိုကျွန်တော်တို့ကလူတွေပါတဲ့အတွက်ကြောင့်15မိနစ်ပေးထားတယ်။ဆိုတော့ကျွန်တော်က minimum ဒီ10မိနစ်နဲ့15မိနစ်ကြားထဲမှာဝင်ကုန်ဝင်ရမယ်ဆိုတော့တတ်မှတ်ချက်မျိုးပြီးပြထားဖို့လိုတယ်။10မိနစ်နဲ့ဝင်တော့ time က10မိနစ်ဖြစ်သွားမှာပေါ့။ဒါပေမဲ့ maximum 15မိနစ်တင်ကတော့ခွင့်ပြုတယ်ဆိုတဲ့ဥစ္စာမျိုးပြန်ပြီးတတ်မှတ်ထားပြီးပေါ့တော့လို့ရဒီတဲ့ပိုကောင်းအောင်လုပ်နိုင်တဲ့ကောင်းတာမှန်ပေမဲ့အနည်းဆုံးဘလောက်နဲ့ဘလောက်ကြောင်းဝင်မယ်တတ်မှတ်ချက်မျိုးလေးကျွန်တော်ခုန KPI ပြောချင်တာ KPI target set တွေလုပ်တဲ့ချိန်မှာဒီဟာဖြစ်ကိုဖြစ်ရမယ်ဆိုကျွန်တော်ပုံစံနည်းတစ်ခုသွားလို့မရဘူး upper limit lower limit acceptable range ကိုပြင်ပြီးတတ်မှတ်ပြတာကိုလို့ရပေါ့နော်အဲ့မှာကျွန်တော်တတ်မှတ်တဲ့ခါမှာကန့်သက်ချက်တွေတော့အများကြီးရှိတယ်ပေါ့ target setting လို့ဘာကြောင့်ကျွန်တော်ဘာကြောင့်ဒါကို emphasize လုပ်ပြောလဲလို့ပြောရင်target ကိုရန်တုတ်ပြီးချလိုက်မှကြောက်လို့ကျွန်တော်ဒါအသေးသေးပြောတာအဲ့ technical မှာကျွန်တော်ဘာတွေပြဿနာရှိနေလဲဆိုတော့အခုမှစလုပ်တဲ့လုပ်ငန်းမှန်ရင် historical data မရှိဘူးလုပ်ငန်းလုပ်ခဲ့တာ9နှစ်လောက်ရှိပြီဆိုရင်ပြီးခဲ့တဲ့နှစ်မှာဘယ်လောက်ဘူးရောင်းခဲ့ရလဲပြီးခဲ့တဲ့နှစ်12လပိုင်းမှာဘယ်လောက်ဘူးရောင်းကျွန်တော်ကြိုပြန်ပြီးတော့ကြည့်လို့ရနိုင်တယ်ဒါပေမဲ့အခုမှစလုပ်မဲ့လုပ်ငန်းမှာပြီးခဲ့တဲ့နှစ်ဘယ်လောက်ရောင်းခဲ့ရလဲဆိုဒီ data ကျွန်တော်မှာမရှိရင် keeping setting လို့ရတာ target setting လို့ရတာခက်တယ်နောက်ချက်က accuracy ပေါ့ focus လုပ်တာအတိအကျလုပ်ဖို့ရန်ခက်တယ်ပေါ့နော်မှတ်ထားပါတော့ကိုဗစ်ဖြစ်လာတဲ့အချိန်မှာကျွန်တော်အကုန်လုံးကမကမဖြစ်ကုန်တာအရင်တော့လူတွေတော်တော်များများက2020 resolution တွေအများကြီးချကြတယ်2020ရောက်တော့ဘာတင်တဲ့နေတက်မယ်ပတ်စံဘလောက်ရအောင်ရှာမယ်လို့ကျွန်တော်စဉ်းစားခဲ့ကြတဲ့ဆိုင်အများကြီးရှိတယ်ဒါပေမဲ့ကိုမျောလိမ့်မထားတဲ့ကိုဗစ်ဝင်လာတဲ့အချိန်မှာကျွန်တော်တော်တော်များများကမကမဖြစ်သွားတယ်ဆိုတော့ကျွန်တော် focus မှားသွားတယ်ပေါ့နော်မှန်တယ်ပြောတော့ဒါကိုကျွန်တော်ပြောချင်တာပေါ့ focus မှားသွားရင် target ကလည်းလွဲပြီပေါ့နောက်တော့ benchmarking data ဆိုတခါလေကျွန်တော်ခုနပြောလို့ပေါ့ HR မှာကျွန်တော်စဉ်းစားတာတကူကြီးအဲ့ဒါဘာလဲ salary survey လို့ပြောတယ်သူများတွေလာစားဘယ်လောက်ပေးလဲကျွန်တော်လိုက်နှိုင်းရှင်းတယ်တကယ်တော့ market data ယူတဲ့ခါမှာအရင်ခက်တာနော် HR manager တယောက်ကလာစားကိုကျွန်တော် salary survey မှာဖတ်လိုက်ရင်လုံငန်းတဲ့3လနှစ်နဲ့ကွာသူတို့ဘာရေးတာဒေါ်လာ900နဲ့6000လို့ပြောတယ်သေတာပဲအဲ့မှာဘယ် data ကျွန်တော်ယူအောင်မသိတော့ဘူးဆိုတော့ဘယ်လို company မျိုးကဒေါ်လာ900ရရတယ် traditional company တွေလူရည်များတဲ့ company တွေဒေါ်လာ900ရဖို့တော့မနေလို့ရတယ်။နည်းနည်းကကုမ္ပဏီတွေမှာအရှာမန်နေဂျာတွေအများကြီးရတယ်။နောက်တစ်ခုက benchmarking data လုပ်လို့ချင်းဘာကက်လဲ။ဥပမာထားပါတော့တချို့ brand တွေဦးလိမ့်မယ်။ပုံမှန်အပြင် brand တွေမှာ brand ဝင်မန်နေဂျာတွေရှိတယ်။ regional manager တွေရှိတယ်။ဒါပေမဲ့တချို့ brand တွေသိလား။တချို့ brand တွေမှာ manager level ကို vice president ကိုခေါ်တာရှိတယ်။ AGM level ကို vice president ကိုခေါ်တာရှိတယ်။so ပြဿနာဘာတက်လဲဆိုကျွန်တော်က benchmarking လုပ်လိုက်တယ်ကျွန်တော်တို့မသိတာသူ့မှာကဥမာထားပါတော့တင်တဲ့တစ်ခုဖွင့်နေဆိုတော့ဟိုသူ့မှာက customer ခံအများကြီးရှိပြီးသားသူ့ page ကိုလိုက်လို့ရတဲ့လူကတသန်းအောင်ဖြစ်နေပြီသူကြော်ညာတင်လိုက်ရင်ကြောင်းသားရောက်ကြတော့အချင်းအလိုက်မယ် page like ကတသိန်းလောက်ပဲရှိတဲ့လူကကြောင်းသားအဲ့ရင်ဆရာလောက်ပဲရကြင်ရမယ် benchmarking သွားလို့ဒီမှာသူတရာရလို့ငါတရာရမှတော့စဉ်းစားလို့ရကြင်မှရမယ်ဒါတွေကကျွန်တော်ခုနပြောခဲ့တဲ့ကန့်သတ်ချက်တွေလို့ပြောလို့ရတယ်နောက်တစ်ခုကကျွန်တော်ခုနပြောခဲ့တဲ့ target လို့ဆိုဝေဒီပြန်ခွဲတယ် KPI နဲ့အများကြီးရှိတယ်
KBN နေအားလုံးက Dan ကိုရေးကြည့်ကြလားမင်းဟုတ်ချင်မှာဟုတ်မယ်ခုနပြောလို့ပေါ့အယောင်သမားတယောက်ကို Sea Revenue ကရေးကြည့်သလား Sea Return ကရေးကြည့်သလားလို့မေးရင် Dan ကိုပြောလို့ဖြစ်မှားတယ် First Priority က Revenue ပဲ Sea Revenue များများရောင်းသွားရင် Redundant ကိုခံနိုင်တယ် Sea Revenue နည်းပြီး Return များရင်ကျွန်တော်တို့မခံနိုင်ဘူးဆိုတော့ First Priority ကဘာလဲဆိုအင်ကမ်များရဖို့ပဲဆိုတော့ပြောချင်တာကဘာလဲဆိုတော့ KPI ဒီမှာKPI တခုနဲ့တခုနဲ့ကြားရမှာဝေတီမတူဘူးပို့ပြီးရေးကြည့်တဲ့ KPI ရှိတယ်အရေးကြီးဆုံး KPI နဲ့ရေးကြည့်တဲ့ KPI ကြီးရှိတယ်ဒါကိုကျွန်တော်ပြန်ခွဲရတာခက်တယ်ပေါ့နော်ဒါလည်းကျွန်တော်ခုနကပြောခဲ့တယ်ခဏချက်တခုလို့ပြောလို့ရတယ်နောက်ချက်က social ကကြတော့ passive ဆိုတာဝန်ထမ်းတွေစီထဲမှာထင်တာဟာအဲ့ဒါကြီးကများလွန်းနေအခုကျွန်တော်တွေ့လိမ့်မယ်အယောင်သမားတွေတွေ့ရင်အယောင်သမားတွေအများကြီးတယ် community ကဘာလုပ်တယ်လဲဆိုတော့ तू က target တက်မှတ်လိုက်တယ်၃လောက်လောက်စရိုက် target ထိရင်ဘာလုပ်လဲ sales target ကိုဒီတိုင်းမဆက်ထားလားဆက်တင်လိုက်တာခုနအီလီလေးနဲ့အာဘာလို့မှမသိဘူးအဲ့ sales target ဆက်တင်လိုက်တယ် bonus ကိုတစ်လသင်းတရာရောင်းရင်ပေးမယ်လို့ပြောတယ်သင်းတရာ3လလောက်ထိကျန်150ရောင်းမှ bonus ပေးတော့မယ်150နောက်တော့3လလောက်ဆက်ထိကျန်150ရောင်းအောင်မှ bonus ပေးတော့မယ်ကျတော့အီလီလေးဖြစ်လာအောင်ဒါပြောချင်တာဘာလဲဆိုတော့ကျွန်တော်ခုန target setting လုပ်တဲ့ချိန်မှာလူရဲ့ perception ကရေးကြည့်တယ် throw site ထဲမှာတိတ်မလုံနိုင်တဲ့လူကသင်းတရာလောက်တတ်မှတ်တော့အများများတာပဲလို့ထင်တာသင်ကောင်းဖြစ်မယ်တကယ်ကြိုးစားပြီးလုပ်နိုင်တဲ့လူဘက်ကကြည့်တဲ့အခါသိန်းတရာဆိုတာပတ်မောဖြစ်နေဖြစ်ကောင်းဖြစ်နေတယ်ဒါလေးကျွန်တော်တို့ကခုနကပြောခဲ့ target setting မှာခက်ခဲလို့ပြောလို့ရတယ်နောက်ချက်က target က impose ဆိုတာချပဲချပြီးလိုက်တာဟဲ့ငါတို့ဒီလို target တတ်မှတ်တယ်မင်းရအောင်လို့ဆိုဥစားမျိုးပါဒါခါလေးလုံးမဖြစ်ဘူးတကယ်သူနဲ့ target တတ်မှတ်တဲ့လူနဲ့ target ချခံလူနဲ့ကြားနေမှာအပြန်ညှိနှိုင်းရမယ်ဆရာတလောက်တော့မဖြစ်နိုင်ဘူးထင်တယ်ဟဲ့အမေအမေမကူမမထားပါကျွန်တော်လာပြီးတော့စိုင်းမခိုင်းမယ်ဆိုတော့ကျွန်တော်ညင်းပါလားနှိမ့်မပြီးခုနှစ်ထက်တက်ရမယ်ဆိုရင်ဟာရအမေပတ်သက်ပြောင်းမပြောင်းကျွန်တော်မထမ်းကျွန်တော်မလုပ်နိုင်ဘူးမရဘူးမခါကျုံညိုထမ်းပါလို့ပြောရင်ဘာမှမလုပ်မှာမဟုတ်တော့အဲ့တော့ target setting လုပ်တဲ့ချိန်မှာအပေါ်ကကြီးလုံးဝ impose လုပ်ချလိုက်တယ်တတ်မှတ်လိုက်တယ်ဆိုရင်လုံးဖြစ်ဘူးဝန်ဆစ်တယ်မှာဟာအလကားကွာလူကြီးတွေမဖြစ်နိုင်တဲ့ကိစ္စခိုင်းနေလို့စဉ်းစားရင်ကြက်တဲ့ KPI နဲ့တိုင်းကြက်တဲ့ကျွန်တော်တို့ဒီ performance indicator တိုင်းအမမထူးပေါ့နော်။ဒါမျိုးတွေလည်းကျွန်တော်မှခက်ခဲတယ်အများကြီးရှင်းနေနေ။နောက်ချက်က negative behavior ဆိုတာ target setting လုတ်လိုက်တော့မှ negative ဆက်ကစဉ်းစားလို့ဆိုမှရှိတယ်။အလကားငါတို့လာဒုက္ခပေးနေတာ။တခါကျရှိလိမ့်မယ်။ဂျာကြီးကသူမလို့ချင်လို့ငါတို့ကောင်းမှုပုံချလို့ဆိုတဲ့ကိစ္စတွေအများကြီးရှိတယ်။ဒါမျိုးလည်းကျွန်တော်ကြုံရတယ်ပေါ့နော်။သူမလို့ချင်လို့ငါတို့ target မှာထားတော့ဆယ်ရလို့ကြောင်းမှချင်မယ်။ supervisor तू ကသူလက်ဆယ်သိမ်းမင်းရောကျန်တဲ့လူလက်ဆယ်သိမ်းမင်းရောဆိုမွန်းနေဝန်းနေနေမကျင်းတတ်တော့ပေါ့နော်။သူမလို့ချင်လို့ငါတို့ပုံချလို့စဉ်းစားလိုက်ဥစ္စာတွေnegative behavior ထွက်လာလို့ဆိုမျိုးကျွန်တော်ပြန်ဆိုတော့ target setting လုပ်တဲ့ချိန်မှာ3ရန်ထားဖို့လိုပါတယ်လို့ကျွန်တော်ကျင်ပေးချင်တာဖြစ်ပါတယ်ဒီမှာကျွန်တော်ကြည့်ကြည့်လိုက်ပါဦးနော် target လုပ်တဲ့ချိန်မှာဒီပုံကြည့်လိုက်ရင်တွေ့လိမ့်မယ်ဘာတွေမှားလဲလို့ပြောလို့ရှိရင်ဌာနက HR ဒါတို့တိုက်မဲ့လူက finance manager ဆိုတော့ကျွန်တော် data ကရင်ပြောချင်တာလေဒီမှာပြောချင်တာ data တွေကရင်သတိထားဖို့လိုတယ်ကျွန်တော်ရလာတဲ့ data တွေကိုသေချာ analysis လုပ်မှကျွန်တော်တို့ရမှာဒီမှာဆိုတွေ့လိမ့်မယ်Net promoter score တက်ထားတာမရှိဘူး။ percent လို့ပြောတယ်။ခဏကြီးက234။ရာခိုင်နှုန်းလို့ပြောရင်တရားကျော်လို့ကိုမြင်ရအောင်။ data submission date နဲ့ deadline ကပြောင်းပြန်။6လပိုင်း1ရက်နေ့မှာ deadline တင်ရမယ်။သူတင်တဲ့ data က17ရက်နေ့မှာတင်။ဒါဆိုလို့ကျွန်တော်မှားနေပြီ။ဆိုပြောချင်တာကဘာလဲဆိုကျွန်တော်ကဒီ data table တစ်ခုကြည့်လိုက်ရင်ခုနကျွန်တော် KPI နဲ့ပတ်သက်တဲ့ data တွေရလာတဲ့အခါမှာဘယ်နေရာမှားနေညို့တရားကြည့်တတ်ဖို့လိုတယ်။data ခုနပြောတော့ KPI documentation နဲ့ KPI data form တွေကျွန်တော်ရလာပြီ။ရောက်ကွက်သူဂျာကြီးကွက်သူကြည့်တော့လို့လို့မရဘူး။ဟာ BOD board writer chairman ကွက်သူကြည့်တော့လို့လို့မရဘူး။ဂျာတွေက KPI analyst တွေ KPI professional တွေကဒါတွေကိုသိချာကြည့်ပြီးတော့ဘယ်နေရာမှာတော့မှားနေတယ်။ဘယ်နေရာမှာဟာကွက်တွေရှိနေလဲကျွန်တော်တို့ပြောဖို့တော့အများကြီးလိုတယ်ပေါ့နော်။ဒါလည်းကျွန်တော်သိထားဖို့လိုပါတယ်။အဲ့မှာကျွန်တော် data လို့ပြောရင်ကျွန်တော်သတိထားမှချက်ချက်ရှိတယ်။အဲ့ဒါပါလဲဆိုလို့ရှိရင် data တွေရဲ့အပြည့်စုံရဖို့လိုတယ်။ချိန်မီရဖို့လိုတယ်။နောက်တော့ data တွေ consistent ဖြစ်ဖို့လိုတယ်။ data ကြည့်လိုက်လို့နည်းလာလိုက်များသွားလိုက်ဆိုကျွန်တော်တို့လုံးဖြစ်ဘူး။နောက် conformity လို့ခေါ်တယ်။ကျွန်တော်တိုင်းတဲ့ data ဒီကျွန်တော်တို့တိုင်းကျင်တဲ့ချက်လက်နဲ့ပြန်ပြီးတော့ conform ဖြစ်ဖို့တော့အများကြီးလိုတယ်ပေါ့။နောက်တော့ uniqueness ဆိုတာအဲ့ data ကြည့်လိုက်လို့ရှင်တန်ပြောလို့ရမှာ။ data ကြည့်လဲကြည့်ပြီးတော့ဒီ data ဘာပြောတာလဲမသိဘူး။ဟိုကျွန်တော်မနေ့ကနောက်ပြောလို့ပေါ့နော်။ဇမင်၃ချောင်းလို့ပြောရင်အဲ့ data clear ဖြစ်တယ် clear မဖြစ်ဘူး။ဟာခေါင်းမော်ဇမင်၃ချောင်းလို့ပြောရင်ဖြစ်တန်းထွက်လို့ရတယ်။ခင်ညိုတဲ့ဇမင်၃ချောင်းလို့ပြောရင်
ချက်ချင်းတန်းပြီးတော့မှန်လားမှားလားကျွန်တော်တို့ပြောနိုင်တယ်ဒါပေမဲ့သုံးချောင်းမဟိလို့ပြောတဲ့ဥစ္စာသည်ကျွန်တော်အဓိပ္ပာယ်တစ်ခုတည်းကိုကျွန်တော်ဆုလို့ရမရဘူးအဲ့တော့ data ကိုကျွန်တော်ကောက်ခံတဲ့အခါမှာသတိထားမှသည်အဲ့ဒီချက်လက်တရားလုံးနဲ့ကျွန်တော်ပြည့်စုံမှုလို့ရဆိုတော့သိထားဖို့တော့လိုတယ်ပေါ့နော်ဆိုတော့ကျွန်တော် KPI ကိုတကယ်သုံးတော့မယ်ဆိုရင်ကျွန်တော်ကြည့်ရမယ့်ချက်တွေကတကယ်တော့အများကြီးဖြစ်တယ်ဆိုတော့လေးကျွန်တော်ပြောပြချင်တာပါအရေးကြီးဆုံးကတော့အဲ့ data တွေကိုအချိန်မီရဖို့ရဲ့ရတဲ့ data တွေတိကျဖို့ရဲ့ရတဲ့ data တွေပြည့်စုံမှုရည်ဒီကျွန်တော်နဲ့ပို့ပြီးတော့ရေးကြည့်ရလို့ပြောလို့ရပါတယ်အဲ့တော့အဲ့မှာကျွန်တော်တို့ကစကားတစ်ခုထပ်ကြားလိုက်မယ်အဲ့ဒါဘာလို့ဆိုရင် KPI activation လို့ခေါ်တယ်ပေါ့နော် KPI ကိုဆက်ပြီးတော့အသုံးချတော့မယ်ဆိုရင်ဘယ်ရဆက်လဲဆိုရင် data gathering ကဆက်တယ် KPI နဲ့ပတ်သက်တဲ့ဒီလေကျွန်တော်ဆက်ကောက်တယ်အဲ့မှာခုနကပြော data custodian လို့ခေါ်တယ်လူနဲ့ data owner ကြောင့်ပြန်တွေ့တယ်ခုန activation budget လို့ခေါ်တဲ့ KPI သုံးချဖို့တဲ့ကျွန်တော်တို့ budget တွေကျွန်တော်ပြင်ပြီး secure ပြန်လုပ်ရတယ်ရဖို့တဲ့ကျွန်တော်တောင်းခံရတဲ့အဆရှိတယ်ပြီးတော့ရင် KPI နဲ့ပတ်သက်တဲ့ data တွေကိုကျွန်တော်တို့ဘယ်လို collect လုပ်မလဲဆိုကျွန်တော် template ကိုပြင်ပြရတယ်ပြီးတော့ရင် template ကို data custodian လို့ခေါ်တဲ့အဲ့ data ကိုကင်ပြီးတော့ collect လုပ်ပြီးတော့ analysis တို့ပြင်ပြထည့်ဖို့ကျွန်တော်တို့ပို့ဖို့လိုတယ်ပြီးတော့ရင်ကျွန်တော် performance appraisal လို့ပေါ့နော် data စကောက်တော့ဆိုတော့အကြောင်းကြားချက်တွေကျွန်တော်ပြန်ပြီးတော့လုပ်ဖို့လိုမယ် reminder email တွေပို့ရတယ် data တွေပြန်စုတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ခုနပြောခဲ့တဲ့အထဲမှာပါပါတယ် KPI owner သည်သတ်မှတ်ထားတဲ့ KPI ကိုသတ်မှတ်ထားတဲ့ target ထိဖို့လိုအောင်မလုပ်ဘူးကျွန်တော်တို့က KPI owner လို့ကျွန်တော်တို့ပြောတယ် data data custodian ကခုနပြောခဲ့တဲ့ရလာတဲ့ data တွေကိုကျွန်တော်ကဲစားလုပ်မယ် analysis ပြန်လုပ်မယ် report generator ကတော့ခုနပြော data custodian လည်းဖြစ်နိုင်တယ် owner လည်းဖြစ်နိုင်တယ်ကလေးမှာကျွန်တော်တက်ပါတယ်လေးဖြစ်နေတယ်အဓိကတော့သူကရလာတဲ့ KPI data တွေကိုအသုံးချပြီးတော့မှ next level ကိုကျွန်တော်ပြန်ပြီးတော့ report တင်ပေးရတာရလာကဘာတွေဖြစ်တယ် weighting တွေပြန်တွဲရမယ်အဲ့တော့ရလာတဲ့ data တွေကိုအခြေခံပြီးသူကဘယ်လိုမြင်နေဆိုဥစ္စာတွေပြန်ပြီးတော့တက်မှတ်ပြီးတဲ့ champion ပြပြီးတဲ့ဥစ္စာမျိုးတွေကိုကျွန်တော်တို့ report generator လုပ်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ခုနပြောခဲ့လို့ KPI data မှာကျွန်တော် software တွေရလာဖြစ်နိုင်တယ် report တွေရလာဖြစ်နိုင်တယ်ပြင်ကောက်တဲ့ဥစ္စာတွေဖြစ်နိုင်တယ်။ server ကောက်တဲ့ဥစ္စာတွေ source တွေကတော့အများကြီးရှိတယ်ပေါ့နော်။ဒီ source တွေအားလုံးကယူရမယ်လို့ကျွန်တော်တို့ဆိုလိုတာမဟုတ်ဘူး။တက်ဆိုင်ရာတတ်မှတ်ထားတဲ့ပုံကုန်နဲ့တတ်မှတ်ထားတဲ့ KPI ကိုအခြေခံပြီးတော့မှကျွန်တော်တို့ base source ကယူရမယ်။မှတ်ထားပါတော့ employee engagement index ကိုယူမယ်ဆိုရင် server ကယူရမယ်။ server revenue ကိုယူမယ်ဆိုရင်ခုနပြောခဲ့တဲ့ operation reports ကနေယူကြည့်ယူရလိမ့်မယ်။တချို့တော့ခုနဟို ID နဲ့ပတ်သက်တဲ့ကိစ္စတွေကERP ရွေးကိစ္စတွေကျွန်တော်တို့ဖြစ်ကောင်းဖြစ်မှာဆိုတော့ဘယ်ကယူရမယ်ဆိုစားဒီနေရာအားလုံးကယူမှစုံနေလို့ပြောချင်တာမဟုတ်ဘူးဒါတွေဒီ source ရှိတယ်ကျွန်တော်တို့ခုနပြော KPI ရဲ့အမျိုးအစားနဲ့ KPI owner ကိုအခြေခံပြီးကျွန်တော်တို့ဘယ်ကယူရမလဲဆုံးဖြတ်မယ်ကိစ္စဒီခုနပြောခဲ့တယ် data custodian နဲ့တာဝန်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဘာလို့ owner ကလိုက်ပြီးကောက်နိုင်မှာမဟုတ်ဘူးသူလုပ်ထားခဲ့တဲ့ဥစ္စာတွေနဲ့ပတ်သက်တဲ့ data တွေအားလုံးကိုသူကလိုက်ပြီးကောက်ဖို့ဆိုတော့သိပြီးတော့မနှွယ်ဘူး data custodian ကနေပြီးတော့လိုက်ပြီးတာဝန်ခံပြီးခုနပြောခဲ့ data တွေပြန်စုဆောင်တဲ့လုပ်ကိုလုပ်အောင်ပေါ့နော်ဒါကိုပြောချင်တာပေါ့နော်ပြင်ကျွန်တော်ဘာတွေပြင်ရလဲပြောရင် data gathering process map ဆိုတော့ဘယ်လိုအစီအစဉ်သွားရမလဲ data gathering ဘယ်လိုလုပ်မလဲဆိုတဲ့ဥစ္စာတွေကျွန်တော်ပြင်ဖို့တူတယ် process map ကတော့ဘယ်လိုသွားလဲလို့ပြောလို့ရှိရင်ဒီမှာကျွန်တော်ချက်လေးပြထားတာပေါ့နော်သူကပုံမှန်ဖြစ်တော့ဒါ sample ပေါ့နော်ဒီတိုင်းလုပ်ရမလို့တော့မဟုတ်ဘူးကျွန်တော်တို့ကအခုနပြောခဲ့လို့ပဲတစ်လတစ်ခါကောက်အောင် KPI ဆိုရင်ဒီပုံသွားမယ်မှ6လတစ်ခါကောက်အောင် KPI ဆိုရင်ဒါကိုအခြေခံပြီးကျွန်တော်တို့ကပြင်ပြင်ရမယ်တော်တော့ကောက်မကပြန်ဆိုနေ data collection လုပ်မယ်ဆိုလဲဒီပုံစံပုံစံမျိုးပြန်ပြင်လို့ရအောင်ပြင်ပေးတာပေါ့နော်တစ်လတစ်ခါသာဖြစ်ခဲ့မယ်ဆိုရင်လစဉ်2ရက်နေမှာ data ကောက်တော့လို့ကျွန်တော် email ပို့မယ်3ရက်နေမှာ data collection data ကောက်ပြီးပြန်ပို့မယ်4ရက်နေမှာ report ထွက်လာမယ်9ရက်နေမှာထွက်လာ report တွေကိုဝန်ထမ်းတွေပြောပြမယ်ပြီးတော့ report ကြောင့်ပြောမယ် meeting တွေပြန်ခေါ်မယ် meeting မှာ discussion တွေလုပ်မယ် follow up တွေပြန်လုပ်မယ် action plan တွေပြန်လုပ်တဲ့အဆင်မျိုးကျွန်တော်တို့တော့ဒါကခုနပြောခဲ့တဲ့data ကိုကျွန်တော်ပြန်ပြီးတော့ကောက်တဲ့ခါမှာသူ့ process ကိုကျွန်တော်တို့ပြန်ပြတာပေါ့နော်ပြီးတော့ရင်ကျွန်တော်ဘာလုပ်ရလဲဆိုရင်ခုနရလာတဲ့ KPI data တွေကိုကျွန်တော်က gathering template နဲ့ပြန်ထည့်ရတယ်ဒီမှာတွေ့ပါလိမ့်မယ် measure owner လို့ခေါ်တဲ့ KPI owner ကဘာသူလဲ data custodian ကဘာသူလဲ quarter 1 2 3 4ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဘယ် KPI ကိုတိုင်းတာလဲဘယ်လမှာသူ့ KPI ဘယ်လောက်ရခဲ့သလဲ threshold ရောက်နေသလား target ကိုရောက်နေသလားceiling ကိုရောက်နေဒါတွေအလုံးကိုကျွန်တော်ခုနပြောခဲ့တယ်တယောက်ချင်းစီတွေကျွန်တော်ပြင်ပြီးတော့ခုန data gathering form ကိုကျွန်တော်ပြင်ပြီးတော့ template တွေပြင်ပြီးတော့ထည့်ဖို့လုပ်ရတယ်ဆိုတော့ကျွန်တော်ကဝန်ထမ်းတယောက်ချင်းနဲ့ပတ်သက်ရင်ကျွန်တော်တို့ကဒီ template ကိုကြည့်လိုက်ရင်ကျွန်တော်တို့မှန်းလို့ရသွားပြီဒီ KPI နဲ့ပတ်သက်ရင်ဒီဝန်ထမ်းကဘယ်လောက်ထိကျွန်တော်တို့
လိုပြနိုင်ငံလေဆိုပြီးကြတော့ဒီမှာပြန်ပြီးတော့တိုင်းတာလို့ရတယ်ပေါ့နော်ဆိုအဓိကတော့ကျွန်တော် activation ပြီးသွားပြီဆိုကျွန်တော်ကတကယ်တော့ဆက်လုပ်မယ်ဆိုတော့ကျွန်တော်လုပ်ရတယ်အများကြီးရှိသေးတယ်ဒါတွေကိုပြန်ပြီးတော့ကျွန်တော်ကဒီ management နဲ့သိအောင်ပြန်ပြီးတော့ visualization လို့ကျွန်တော်ခေါ်တဲ့ပြန်ပြီး management နဲ့ပြန်ညှိရတဲ့ကိစ္စတွေပြန်နေပြန်တဲ့ကိစ္စကျွန်တော်အများကြီးပါလာမယ်ပြီးသွားရင်ရလာတယ်ကျွန်တော်ရှေ့မှာပြောခဲ့လို့ရလာတယ်ရလာတယ်အခြေခံပြီးတော့မှကျွန်တော်ဘာလုပ်ရလဲဆိုရင်ဒီဝန်ထမ်းကိုဘာလုပ်ပေးရမှာလဲ motivation ရအောင်လုပ်ပေးရမှာလား training ပေးရမှာလားစူပီတမ်းမေးလို့ရမှာဆိုဥစ္စာတွေအများကြီးပါတယ်ဒီထိလောက်ကျွန်တော်တို့လုတ်တက်ရင်တော့ KPI ကတော်များကျွန်တော်တို့အချမ်းမြင်နားလေတယ်ပေါ့နော် account နဲ့ follow ရလောက်အောင်ထိတော့နားလည်မှာပေါ့ဒါပေမဲ့ KPI process တစ်ခုရဲ့အစားဆုံးကြီးခုန activation လုပ်ပြီး data collection လုပ်တဲ့ချိန်မှာကျွန်တော်တို့ကျန်တဲ့ကိစ္စကတော့ management ကျွန်တော်ဆိုင်သွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ဆိုကျွန်တော်ကတော့ဟိုရှင်းပြတာတော့တော့ပါပဲ